อันนี้รู้เลยไอ้เนเน่ป้าๆหาเราด่าออกมาไม่ไกลไหนนะไกลอ่ะพูดสรแล้วสีบัวเยยะสรเนเน่แค่ๆๆๆสรแค่ๆจริงๆสรไกลไหนอ๋อรู้တော့조사နေတာပဲဒါကတော့မရှိမဖြစ်တဲ့ကိစ္စဟုတ်တယ်တယောက်တယောက်ကိုဆက်တွေ့ဖို့ငင်းငန်းဖို့စုံစမ်းဖို့ဟုတ်တယ်မလားမရှိလဲအန်ဒီတို့조사ပြီးတော့ရှားမှာခံရအောင်လို့လေဟုတ်တယ်လေဒါမှန်တာပြောတာအန်ဒီတို့အန်ဒီတို့လည်းအမြန်ကြက်ကြက်တဲတဲနဲ့လုပ်နေရအသက်ကြီးပိုင်းနေလို့ဟုတ်တယ်မလားအဲ့ဒါကြောင့်တက်နိုင်ရင်တော့ရအောင်လုပ်ပေးရင်တော့အန်ဒီတို့အနေနဲ့လည်းသုံးပြအောင်သုံးပါဟုတ်တယ်မလားသုံးပြအောင်သုံးပါ